อารมณ์แม่มิงกลาบ้าตีเด็กขาจะนอนเบียบยาไปมากาโลเดลีแกรนต้องดูได้ดีท่าเด่นเนี่ยสุดเด่นต้องคู่จังหูจะนอนเบียบยาไปบ้าไหมดีสุดเด่นต้องคู่อ่ะดีกูดีท่าเด่นเนี่ยบ่เนาะเดลีแกรนต้องดูได้ไอเชียแกรนจะบ่ได้ยานเนี่ยดีกูดีท่าเด่นเนี่ยลูกจะนอนเทมีได้แต่จะนอนลุยเดลีแกรนต้องดูได้ดีท่าเด่นเนี่ยสุดเด่นต้องคู่จะนอนเบียบยาไปบ้าไหมถ้าส่วนดีบุยเลี้ยวเลยสะสมจีดอะไรบ้าถ้าส่วนจะนอนลุยเดลีแกรนจะเช็ดตัวไหมကျွန်တော်တို့ရေဒိတ်ကန်ရောက်တာနဲ့ကျွန်တော်တို့ရေဒိတ်ကန်စတင်နဲ့ဥတော်ရမှာဖြစ်တယ်။တော့ဘို့ကျွန်တော်တို့ရေဘယ်ဘက်အပေါ်မှာရှိတဲ့မြေချောင်းတို့ကြောင့်ကိုတစ်ချက်နှိမ့်မယ်။ပြီးရင်ကျွန်တော်တို့ရေစတင်ကိုတစ်ချက်သွားမယ်နော်။ရောက်တာနဲ့ကျွန်တော်တို့ရေအောက်မှာရှိတဲ့ personal and supervisor ကိုတစ်ချက်နှိမ့်ရမယ်နော်။ကျွန်တော်တို့ရေဒီနေရာရောက်ပြီဆိုတာနဲ့ကျွန်တော်တို့ရေစတင်ကိုလုံခြုံဖို့အတွက်ကျွန်တော်တို့ရေဒိတ်ကန်ကိုပထမဆုံးအနေနဲ့လုံခြုံထားတင်တာတော့ကျွန်တော်တို့ရဲ့ Telegram ကို add တော့အနေနဲ့ထားတင်တယ်ပေါ့နော် Telegram software ကိုနှိပ်လိုက်တာနဲ့ကျွန်တော်တို့ရေဘဝင်ဆုံး log ကိုအရင်ဆုံးဖြည့်ရရပေါ့နော် log ပြောရင်တော့ Telegram software ကို log တက်တက်ခတ်ထားရပေါ့နော်ဒါကိုလည်းပထမအနေနဲ့ဒီထားတင်တယ်ပေါ့နော်လောက်ထားတင်တယ်ဘာလို့လောက်ထားတင်တယ်ဆိုတော့ကျွန်တော်တို့ကတချို့ယောက်ျားလေးတွေတော်တော်များများ Telegram ကိုအမှောင်ကားကြီးပို့လဲတုံးကြရဲ့ပြီးတော့ကျွန်တော်တို့ကကျွန်တော်တို့မတိစီခြင်းနဲ့လူနဲ့ချက်ပေါက်မှာစကားပြောထားတယ်ကိုလည်းတုံးကြရေပေါ့နော်အဲ့ဒီအတွက်ကျွန်တော်တို့က Telegram ကိုတုံးမယ်ဆိုရင်ကျွန်တော်တို့ကလော့လေးထက်တာခတ်ထားတင်နေပေါ့နော်ဒါမှလည်းကျွန်တော်တို့ရဲ့ Telegram ကိုဟိုကျွန်တော်တို့ဖုန်းတစ်စုံတစ်ယောက်ကယူကင်လိုက်မှာ Telegram ကိုယူပြီးတော့ကင်လိုက်မယ်ဆိုရင် Telegram ကဝင်ကျင်တိုင်းဝင်လို့မရဘူး password ကိုကျွန်တော်တို့ဖြည့်ထားတဲ့ password ကိုတိမာလား Telegram software ကိုတုံးလို့ရမှာဖြစ်တယ်နော်အဲ့ဒီအတွက်ကျွန်တော်တို့ရဲ့ software password ခတ်ဖို့အတွက်ဒီမှာရှိတဲ့တော့ပုံစံလေးကြီးရနော်အဲ့ဒါလေးကိုတစ်ချက်နှိပ်မယ်ပြန်နဲ့ကျွန်တော်တို့ password လေးလုံးထည့်ပြီးတော့ password လေးလုံးနှစ်ခါရိုက်ပြီးတော့ထားမှဆိုရင်ကျွန်တော်တို့ရဲ့ Telegram software ကို password ခတ်ထားယူနော်ဒါဆိုရင်တော့ကျွန်တော်တို့ရဲ့ဖုန်းကိုယူကင်မိရင်တော့မှ Telegram ကိုတုံးချင်တိုင်းတုံးလို့မရတော့ဘူးနော်ဒါတော့ပထမဆုံးအနေနဲ့ပြထားပေးမယ်အချက်တစ်ချက်ပေါ့နော် Okay ဒါလည်းဆိုတော့ကျွန်တော်တို့ရဲ့ဖုန်းနံပါတ်ပေါ့နော်အာဖုန်းနံပါတ်လို့ပြောရမှာပေါ့နော်ဖုန်းနံပါတ်ဆိုတာကျွန်တော်တို့ရဲ့ Telegram account ကိုဘာဘေးဖုန်းနံပါတ်နဲ့ဖုန်းနံပါတ်နဲ့ဖွင့်ထားရမယ်ဆိုတော့လူတိုင်းမသိစေချင်တဲ့နည်းပေါ့နော်ဒီနည်းကတော့ကျွန်တော်တို့ကတေဂန်ကိုတုံးတဲ့လူတိုင်းပေါ့နော်ကိုယ်နဲ့တေဂန်တကယ်ချင်းဖြစ်တဲ့စကားပြောတယ်ဒါပေမဲ့ကိုယ့်ရဲ့ account ကဖုန်းနံပါတ်ကပေါ်နေရပေါ့နော်အဲ့ဒီဖုန်းနံပါတ်ကပေါ်နေတော့သူကတေဂန် account ကိုကိုယ့်ရဲ့ဖုန်းနံပါတ်ကိုတိသွားပြီပေါ့နော်တေဂန် account ရဲ့အပြင်ကိုဖုန်းနံပါတ်မှာတိသွားတယ်အဆင်မပြေဘူးပေါ့နော်အဲ့ဒီအတွက်တေဂန် account ပဲတိပေးစေဖုန်းနံပါတ်ကိုမတိအောင်ကျွန်တော်တို့ရဲ့ဖုန်းနံပါတ်ကိုလည်းတင်ထားတင်တယ်ပေါ့ဒါမှလားကျွန်တော်တို့ရဲ့ဖုန်းနံပါတ်ကดูแลไม่ตีหรอกมาเราพื้นตาแล้วเตยแกงก็พื้นตาแล้วโทรนัมเบอร์ก็เลยบดุมาไม่ตีหรอกมาเนาะไอ้ตัวเราเนี่ยออกมาชื่อแล้วโทรนัมเบอร์ของตะเฉ่ให้ไปอ่ะโทรนัมเบอร์ให้ไปแล้วเราเนี่ยเอเวอร์บอดี้ส่วนในญาโหมาทาอ่ะเนาะเอเวอร์บอดี้เนี่ยมาทาได้มาส่วนเราเตยแกงอะกอกโดนแล้วหลุดไหนก็เราเนี่ยโทรนัมเบอร์ก็ติชื่อตัวอีถ้าส่วนเนาะเราเนี่ยโทรนัมเบอร์ก็อลอยตะกูดูว่าติตัวแล้วด้วยซิมไม่เปลี่ยนแล้วปะเนาะที่โทรนัมเบอร์ก็ดูเหมียวไม่ติดเสียในหลูส่วนปูပြီးတော့အဆင်မပြေတော့ဘူးအဲ့ဒီတော့ကျွန်တော်တို့ဘယ်လိုတင်ထားမှာဆိုရင်ကျွန်တော်တို့ no body မှာထားလိုက်မယ်เนาะ no body မှာထားမယ်ပြီးရင်ကျွန်တော်တို့ရေကိုချလိုက်မယ်ကိုဒါဆိုရင်ကျွန်တော်တို့ရဲ့ tagging နဲ့အကောက်ကိုတည်ရဲဒါပေမဲ့ကျွန်တော်တို့တုံးထားလဲ tagging ကိုဖွင့်ထားလဲဖုန်းနံပါတ်ကိုလူတိုင်းမတည်တော့ဘူးဒါဆိုရင်ကျွန်တော်တို့ဖုန်းနံပါတ်ကလုံခြုံသွားပြီပေါ့เนาะ okay နောက်တစ်ဆင့်နောက်တစ်ခုချီတယ်နောက်တစ်ခုကဘာလဲဆိုရင်ကျွန်တော်ပြောပြပေးပါမယ်နောက်တစ်ခုက data and story ပေါ့เนาะ data and story ကကျွန်တော်တို့ကချက်နှိမ့်လိုက်မယ် data and story မှာကျွန်တော်တို့ကဒီအောက်မှာရှိတဲ့ mobile data ရယ် mobile wifi ရှိရယ်ပေါ့เนาะ wifi ရှိရယ်အဲ့ဒီဟာလေးကိုကျွန်တော်တို့ကဖွင့်မထားတင်ဘူးเนาะဘာလို့ဖွင့်မထားတင်ဘူးဆိုရင်ကျွန်တော်တို့ကဟို channel လေး channel လေးမှာ join ထားတယ်ပေါ့เนาะဟိုမိန်းကလေးယောက်ျားလေးဖြစ်ဖြစ်ကိုကစကားပို့လဲ channel လေးမှာ join ထားတယ်အဲ့ဒီ channel ရနေပြီးတော့ enemy ကတင်တဲ့ဘူယိုတိုင်းကိုကျွန်တော်တို့ကဒီနေရာမှာဖွင့်လာမှာဆိုရင် mobile data မှာဖွင့်လာမှာဆိုရင်ကျွန်တော်တို့ကဖွင့်လိုက်ပြီဆို internet ဖွင့်လိုက်ပြီဆိုတပြိုင်နက် channel တင်တဲ့များဘူယိုတွေကိုနောက်ကနေပြီးတော့ auto download နေရယ်ပေါ့နော်အဲ့ဒီအတွက်ကျွန်တော်တို့ကမလိုတဲ့ဘူယိုတွေရောလိုတဲ့ဘူယိုတွေရောနောက်ကလောက်ခံအတွက် download နေရယ်ထွက်လဲအတွက်ကျွန်တော်တို့က internet data တွေညာမလိုတဲ့နေရာတွေပါတုံထားတယ်ပေါ့နော်အဲ့ဒီတော့ကျွန်တော်တို့ကအင်တာနက်ပိုးကြီးပို့ပြီးတော့ကုန်ကြနိုင်တယ်ပေါ့နော်အဲ့ဒီတော့ကျွန်တော်တို့ကပိတ်ထားတင်တယ်ပေါ့နော်ဒီမှာဆိုရင် mobile data ကိုချက်ပိတ်ထားမယ်အောက်မှာရှိတဲ့ wifi okay wifi ကတော့ကျွန်တော်တို့ wifi ဖွင့်တဲ့အချိန်မှလားဒီက mobile data ရဲ့နောက်က wifi ဖွင့်တဲ့အချိန်မှလားနောက်က
จนเราลูกเอชเนี่ยจอยทะเลเชนเนี่ยยานี่เปียวเดินเนี่ยมาปุยอยู่นอกแขนนี่ก็ดาวน์หน้านี่มั้ยถ้าส่วนจนเราลูกว่าโมบายติดดาวเลยไปถ่ายเต็มมาเนาะโอเคถ้าส่วนเนี่ยดีนะคู่ไปถ่ายมาส่วนจนเราลูกเองไม่รู้อะไรเด็ดติดดาวอยู่อาสาในรอมเลยด้วยจนเราลูกว่าอินันเนี่ยก็ช่วยทำมียาจ่ายมาเนาะแต่แกลูกพ่นทายจริงเนาะพ่นทายบอกถ้าเราจนเราเบียวเบียวจริงพี่เด็กบอกเนาะแต่แกลูกพ่นทายมาส่วนเนาะจนเราลูกว่าโอ้เชนเนี่ยด้านเชนเนี่ยเดินเนี่ยมาปุยอยู่ออโต้ดาวน์นี่มาพี่เด็กออโต้ดาวน์นี่มันผิดเลยด้วยจนเราลูกว่ามารู้ว่าอยู่รู้ว่าอยู่อินันเนี่ยผู้ว่าโกนี่มันผิดเลยแต่ไปทำมาส่วนจนเราลูกลูจีเนี่ยผู้อยู่ไปทำมีอยู่จีชื่อไหนไหมแต่ส่วนกูเอ้ยลูจีเนี่ยผู้อยู่ไปจีได้ด้วยอินันผู้เลยช่วยได้ช่วยได้จริงผิดเลยบ่เนาะแต่ส่วนที่ลูกมีส่วนจนเราลูกเอ้ยอินันเนี่ยผู้เลยแต่ตามไปบ่เนาะ